အားလုံးမင်္ဂလာပါရှင်ဒီနေ့မနက်မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတက္ကသိုလ်တင်မြင့်ရှိသားထားတဲ့ရွှေဦးထန်းသားအောင်မြင်ရပြီဆိုတဲ့ဇာတ်လမ်းလေးရဲ့ပထမပိုင်းတင်ဆက်ပေးမှာဖြစ်ပါတယ်။ကိုလွန်ခဲ့ပြီးတော့ဟိုးရောကခေတ်ဟောက်တခေတ်နောက်တစ်ခေတ်ဆိုပါတော့သူရဲ့တနက်သူရဲ့ကြီးစံသူရဲ့ပြစ်မှတ်ချာမှာအပါတို့တာမိတာဖာနဲ့ဦးလေးတာဆန်ပြပြဝုတ်ခဲ့ရ
ဖေဖေရောမေမေရောဦးလေးတာဆန်ရောတည်တယ်မိသားစုမှာကလေးအရွယ်တယောက်ပဲကျန်ခဲ့တော့တယ်အပါတယောက်
ငွေရင်တတိလက်သွားလေရယ်ကဝမြို့တမျိုးဖြစ်ပေမဲ့သွားရလိုက်ခက်ခဲလာရယ်ရှန်ကုန်ပကူးလမ်းမှာအင်တကော်ကြီးရွာရှိလေရယ်အဲ့ဒီရွာနဲ့အရှေယွန်းတက်သွားတဲ့မော်တော်ကားလမ်းတိုင်းဆုံးသွားရင်တော့ထုံကြီးရွာရောက်တယ်မော်တော်ကားလမ်းအဆုံးထုံကြီးရွာကဝချောင်ရယ်ဒီဘက်ကန်တိတ်မှာဖြစ်လေရယ်ကဝချောင်ယူကန်လန်ဟိုဘက်ကန်ကူးသွားရင်တော့ကဝမြို့ရောက်တော့တယ် ကဝါချောင်ယူကန်လန်ဟိုဘက်ကန်ကူးသွားရင်တော့ကဝမြို့ရောက်တော့တယ်ကဝါရဲ့ဝင်းကျင်ကြီးလက်တို့မှာမူးကြပြီးဆိုရင်ပထဝီအနေထားအရပဝါချောင်မြောင်အင်းအိုင်တွေပေါ်လာတယ်ငါးရီပစုံတွေပေါ်မှာပေါ်ငါးစိတ်ပစုံစိမ့်တို့ရောင်းဝယ်ကြတယ်ကြေးလက်တွေမှာအင်းကြီးတွေပေါ်လာပြီးဆိုရင်အင်းနဲ့ငါးရီပစုံတွေဖမ်းယူရေးအတွက်သက်ဆိုင်ရာမှာအင်းကိုလေးလံစနစ်နဲ့ဆွဲယူရတယ်အခုဖေဖေမေမေဦးလေးတာ
ုရှူသွားကြတယ်။ဓမြတိုက်ခိုင်ရကြအောင်ရဲစခန်းမှာအပေါ့မေးမြန်းတော့မှအင်းလီလန်နဲ့ပတ်သက်ကြအရွယ်ရောက်ကြည့်ပြင်လာတော့မှကိုယ့်အကူဆက်ဆက်တွေးစနိုင်တယ်။အပေါ့ဦးလေးမေးမယ်နော်။အပါတင်ပြောမတင်မသိဘူးလို့ပြော။သိရတယ်ကြားလဲအားလုံးအမှန်တိုင်းအမြင်တိုင်းပြောနော်။စခန်းမှာမမှန်ပြောတော့ဆိုပြီးတော့မိကုန်နေမေးလိုက်ရဲ့။အပါအမြင်သမျှအားလုံးပြောပြလိုက်တယ်။အပဖေဖေရဲ့အဝတ်ပြူတွေမှာငွေတွေဘယ်လောက်အများကြီးရှိလဲအပအကြောင်းမှာ၄တန်းအောင်ရောက်နေပြီဆိုတော့၅ချက်တန်ထုတ်၁၀တန်ထုတ်50တန်100တန်ထုတ်တွေကိုတီမှာပေါ့အများကြီးပဲဦးလေးဒါပေမဲ့ဖေဖေရဲ့ငွေတို့တွေကိုအားလုံးစုပုံမထားဘူးတပုံစီခွဲထားတာနောက်တစ်ပတ်ဆိုရင်မြို့ပိုင်ရောမှာအင်းလီလန်အပြိုင်ဆွဲကြတော့မှာလေအင်းလီလန်ဘွဲမှာအပတို့ဖေဖေကအနိုင်ရမှာတိတ်ကြတာမို့လီလန်ရဲ့မတိုင်ခင်ဓမြဝင်တိုက်လိုက်တာတိုက်တော့ကတော့အဲ့ဒီငွေတွေလိုချင်လို့ရယ်ငွေတွေမရှိရင်အပါတို့ဖေဖေအင်းလီလည်းမဆွဲနိုင်မို့ရဲ့ဆိုတော့တော်ကိန်းဖြစ်မှာပါဒါပေမဲ့အပရဲ့ဖေဖေကငှက်ကြီးအောင်ထားဆွဲပြီးခုခံမဲ့လုပ်တာကြောင့်တနက်နက်ပြစ်လိုက်တယ်တခါထပ်ပြီးအပကိုလိုက်ဖမ်းကြလို့ဩပြောတော့သူ့အတန်အပါတို့မိသားစုမှတ်မိနိုင်တာရဲ့အပကိုအပမန်းသိနေတဲ့ညမို့သူတို့ဘသူဘဝရေးဆိုတာအပမမီနဲ့ဦးလေးတိသွားပြီဆိုရင်အလုံးအသေးသက်နှုတ်ပိတ်လိုက်တာဖြစ်နိုင်တာပေါ့အဲအပရောခွေးသားလေးအပကိုလိုက်ဖမ်းဆန်းလို့ပြောတယ်ဓမြကောင်ဆောင်အတန်ဘသူအတန်လဲဆိုတော့မသိဘူးလားတို့ကဝမျိုးကဘသူအတန်ဖြစ်နိုင်မလဲဘသူအတန်မှမသိအင်းလေးလူကြီးတွေရဲ့အတန်နာရောအပါဘယ်သိနိုင်မှာလဲနောက်ပြီးအဲ့ဒီအချိန်မှာအပါတိတ်ကြောက်နေမှာပေါ့လေဖေဖေမမေနဲ့ဦးလေးတို့အတူပါချမဲ့၃ရက်မြောက်နေမှာပဲဖေဖေရဲ့ညီအရင်ဦးလေးဟန်စင်ရောက်လာတယ်ဦးလေးဟန်စင်ရောက်လာပြီးတော့ငွေကြေးကိစ္စအားလုံးတောင်းဝင်ယူတာကြောင့်စာပနာကိစ္စအစပြီးအရာရာမှာအဆင်ပြေသွားလေ။ကောက်ခံရရှိတဲ့အလွန်ငွေတွေကိုတခြားရဲရဲရွာတွေမှာတုံးပါ။ကျွန်တော်အကူကျွန်တော်မကြီးနဲ့ဥတာဆန်ကိစ္စတွေအားလုံးကျွန်တော်တောင်းဝင်ယူပါတယ်လို့ပြောပြီးဦးလေးဟန်စင်ကငွေစက်ကိုအထပ်လိုက်ကိုအသုံးပြုလေ။ဦးလေးဟန်စင်ကကြောက်ရောက်လာသူတွေကိုရှင်းပြလိုက်သေးတယ်။အကူညာတန်ငါဦးပြအကုတူများခဲ့တယ်။ဒါကြောင့်ကောင်းရသူကတိလာနိုင်အောင်ကျွန်တော်အစွမ်းကုန်ကုတူပြုပေးတာ။ဖေဖေရဲ့နာမည်ကဦးညံထင်ဦးလေးဟန်စင်ကဖေဖေကြီးအငင်းမို့ဖေဖေကိုအကိုညံလို့ခေါ်တာကျွန်တော်တို့တွေကရွှေအမျိုးဆက်တွေပြဆွေမျိုးတွေအားလုံးမန္တလေးမှာရွှေဆိုင်လုပ်ငန်းရွှေပဒိန်လုပ်ငန်းလုပ်သူတွေပဲအကိုညံတယောက်ပဲကဝါမျိုးသူယူပြီးတန်ငါဖြစ်သွားတာဒါကြောင့်လဲအကိုညံနဲ့ကျုပ်တို့အမျိုးပြတ်သွားတာစာပနာကိစ္စအုတ်ကူကိစ္စတမျိုးလုံးစွန့်ဖိတ်ကြွေးကိစ္စတန်ငါတော်ရဲ့အလူငယ်ကိစ္စတွေစုစုပေါင်းကာလတန်ကြီးငွေတထောင်ခွဲလောက်အကုန်ခံလိုက်တယ်ကဝါလိုမျိုးမှာငွေတထောင်ခွဲဆိုတာမြေဝယ်ပြီးတစ်ထပ်တိုင်လေးစောင့်နိုင်လောက်တယ်။တီယော်လည်းနိုင်ကိစ္စလည်းဖြစ်နေခြင်းမို့မြို့ကန်လူကြီးတွေကဦးလေးဟန်စင်ကိုသူ့အကိုတည်ဆောင်းရခြင်းအတွက်ကယူနာတော်သားအပြောမအဆိုမားတယ်လို့မှတ်ယူလိုက်ကြတယ်။ရက်လည်းစွန့်ကြည့်ပြီးနောက်နေ့မှာဦးလေးဟန်စင်ကကဲအပါမနှက်ပြန်ဆိုရင်တော့ဦးလေးမန္တလေးပြန်ရမယ်။အပကိုခေါ်သွားရမယ်။တီယော်ဒီကဝါမှာကျန်ခဲ့တဲ့အပတို့ရဲ့နှစ်ထပ်ပြင်တော်ရဲ့ယူအပဘာလို့ပေးစီခြင်းလဲ။ပါလို့လဲဆိုတော့ဒီအိမ်နဲ့ခြံဟာအပရဲ့အမွေစက္ကန့်မှုဖြစ်နေလို့ပဲအပမဖြေတက်၉နှစ်သားအရွယ်လေးလံကျောင်းသားလောက်ရှိရဲ့အပါဒီမေးခွန်းဘယ်လိုလုပ်ဖြေတက်မှာလဲအရက်လူကြီးတယောက်ကရှီတွန်းတွေးလိုက်ပြီဒီလောက်ကိစ္စရုပ်အပခလေးပဲဟာဘယ်ပြောတက်မှာလဲဦးဟန်စင်ကျုပ်အကြံဉာဏ်ပေးပါမယ်ဦးညံထင်းရဲ့ခြံနဲ့အိမ်ကိုရောင်းလိုက်ပေါ့ဒီရောင်းဝယ်ကိစ္စဖြစ်သွားကျုပ်ကပဲကူညီပါမယ်ကျုပ်ဒီခြံနဲ့အိမ်ကိုငွေ6,000နဲ့ဝယ်လိုက်မယ်လေဒါကိုကြီးရဲ့သဘောတသက်အဲ့ဒီငွေ6,000ကအပရဲ့ရှေ့ရည်ပညာရေးတွေမှာအသုံးပြုနိုင်အောင်ဘယ်နဲ့လဲဦးဟန်စင်ဒီလိုကိုကြီးချင်းစိတ်ကိုတော့ကျေးဇူးတင်ပါတယ်ဒ
ကျွန်တော်ဆိုလိုတာဒီလိုပါအပားရဲ့အမွေဖြစ်တဲ့ DNA ကိုအပားဆက်ပြီးပိတ်ထားခဲ့မလားလို့မေးရတဲ့ပေါ့ရှေ့ရေးပညာရေးအတွက်ဖာငွေကြီးမှအကူအညီမလိုဟုတ်တာပေါ့ဦးဟန်စိန်တို့ကလူချမ်းသာတွေပဲဟာကျွန်တော်ချမ်းသာတာအကြောင်းပြပြတာမဟုတ်ဘူးဗျအကူညာကဝတူယူပြီးမန္တလေးကိုစွန့်ခွာလာဆယ်နှစ်ကျော်ပြီကျွန်တော်တို့ရဲ့မိဘတွေရောဆွေမျိုးတွေရော အကူညာလောက်သွားချက်ကိုမနစ်တက်လို့ဆက်ဖြတ်ထားတာကျုပ်တို့မိဘတွေဆုံးသွားတော့အမွေခွဲတဲ့အထဲမှာအကူညာရဲ့ခံစားခွင့်အမေကနှစ်သိန်းခွဲရှိတယ်အဲ့ဒီနှစ်သိန်းခွဲအမွေကအခုအကူညာရဲ့တဦးတည်းသောတာအပါဆက်ခံရမှာဒါကြောင့်လဲဒီကွာအပရဲ့အမွေနဲ့ဒီအိမ်နဲ့ဒီချံကိုဘာလို့ချင်လဲလို့မေးတာကျွန်တော်အကူညာရဲ့ညီအရင်အပရဲ့ဦးလေးရဲ့အနေနဲ့ဒီအိမ်နဲ့ဒီချံကိုလုပိုင်ဝင်ပေးရဲ့အပါအ
အချို့တဲ့ဆုံးကြောင်းကဖဲเจ้าမှာလဲခင်ဗျာကဝါမြို့မှာအသက်ရွယ်အကြီးဆုံးနဲ့အများကြီးညိုလေးစားတဲ့ပုဂ္ဂိုလ်တရားပါဒါဆိုရင်တော့ဒုမြောက်เจ้าကချို့တဲ့ဆုံးပေါ့ကိုရောခင်ဗျာစာတင်သားရဲ့လက္ခဏာပဲစုံမလောက်ကုံးမလောက်ကျောင်းတင်ငယ်မလုံးမလောက်နဲ့အခက်ကြုံနေရဒါဆိုရင်တော့ဟောရီအကူညာရဲ့ channel နဲ့ထပ်ပြင်တော်ရင်ယူအပပြောတဲ့မြောက်เจ้าကဆရာတော်ပဲအားလုံးရေးစကြလို့ပါမယ်အိမ်ထဲမှာရှိနေတဲ့ pre book ကစားပြီးအားလုံးပေါ့အိမ်ထဲမှာတန်ကာတော်နဲ့မအပ်ဆက်တဲ့ပစ္စည်းတွေရှိနေလေဆရာတော်တဘောလျောက်ပေးကန့်စုချက်မှုပြုပါလေတော့ပါဦးလေးဟန်ဆန်ကအပြောဆိုပေမဲ့စေတနာမစူတော်သူကိစ္စတွေအားလုံးပြီးမြောက်တဲ့အခါမှာတော့ဦးလေးဟန်ဆန်ရဲ့မော်တော်ကားနဲ့မန္တလေးကိုလိုက်ပါသွားရတယ်အဲ့ရနေစားပြီးအပရဲ့ဘဝအပြောင်းအလဲဖြစ်ပါတယ်ကဝါမျိုးလွမ်းမိရဲ့ဖေဖေမမေကိုလွမ်းတယ်ဦးလေးတာဆန်ကိုလွမ်းတယ်အဲ့လိုအလွမ်းနေတယ်မှာနီမောင်လည်းလွမ်းလာတယ်။အပမှာစိတ်ကူးနှစ်ခုရှိခဲ့တယ်။ပထမတစ်ခုကနီမောင်ကိုပြန်တွေးမှဓမြတိုက်မမန်းဘလို့ကြိုသိလဲလို့ကိုယ်တိုင်မေးချင်တယ်။ဒုတိယတစ်ခုကတော့နီမောင်ကြိုသိနေကြရဲစခန်းမှုရဖွင့်ပြလာရင်စခန်းမှုရနီမောင်ကိုစစ်ဆေးမေးမြန်းမအောင်စိုးရိမ်မိတယ်။ထိုစဉ်ကနီမောင်အပေါ်ငဲ့ညာလိုက်တာ။သူဟာမော်တော်ဆန်ကယ်ယူစီးလာတယ်။လူကလူချောပြီးတော့ယောက်ျားပေးတာတယ်။အရွယ်အားဖြင့်လည်းနှုတ်ပြတယ်။သူကဆိုင်ကယ်ကြီးဆန်းတယ်။အင်းတကောကထုံးရကားလန့်ဖြစ်စီပြီးတော့လမ်းမချော၊ခြိုင်ဝန်းတွေဖုထစ်တွေရှိရဲ့။ဆိုင်ကယ်အရှင်ကသူမလျှော့၊ခြိုင်ဝန်းတွေရှောင်ကွေတယ်၊ဖုထစ်တွေရှောင်ကွေတယ်။အရှင်ကတော့မလျှော့။သူတရယ်ကျန်းဆိုင်ကယ်စီးဝင်လာတာကိုကဝါပကံကိုကူမဲ့ခီးသည်တွေကသူ့ကိုဝိုင်းကြည့်နေကြတယ်။ကြည့်လို့ကောင်းတာကြောင့်ဝိုင်းကြည့်ကြတာ။ကတိုးတမန်ကိုစောင့်နေလူတွေရဲ့မှာအသက်50ကျော်60နီးပါအဖိုးကြီးတယောက်ကဆိုင်ကယ်စီးလာတော့ကြည်ရင်ရှီမောလိုက်တယ်အပဘာလို့ရီရလဲအနာရှိလူငယ်တယောက်ကအဖိုးယူမေးလိုက်တယ်ရီရဲဆိုတာသဘောကျလို့ပေါ့ငါတို့ရဒီတငယ်မော်တော်စကယ်စီးလာတာကျန်းတော့ကျန်းတယ်ဒါပေမဲ့တိတ်ကြည့်ကောင်းတယ်ကွာအပတို့ခက်ငငယ်လူပြပွားအရွယ်အားဆိုဇလိုက်မင်းသားကြော်မိုးတို့ကြော်ဆူတို့ကအဲ့လိုပဲမော်တော်ဆိုင်ကယ်ကိုအနံ့ပြီးရင်တော့သူဟာထုံကြီးကန်အမြင့်ဆုံးမှာမတက်ရက်ပြီးဟိုဘက်ကလာနေကတိုးတမန်ငေးကြည့်နေတယ်သူ့ရဲ့လက်ထဲမှာအလွန်လှပပြီးတံပိုးကြီးရဲ့သက်ခွပန်သုံးစီကိုကင်ထားလေတယ်။ပန်းစီရည်နဲ့အတူဖျောင်းတိုင်တော့အမွေးတိုင်တို့တွေကိုလည်းကင်ထားလေတယ်။ကတိုးတမန်ခက်လာရဲ့ပေးတယ်လို့ဟာခီးသည်တွေတမန်တက်ပေါ်တာကိုစောင့်ရင်စလိတ်ထိုင်ပေါ်နေရယ်။ကတိုးတမန်မောပထမဆုံးတက်လာတဲ့သူကအလွန်ကြည့်ကောင်းတာကြောင့်မင်းအပါလာရင်မင်းနဲ့ညီမငငယ်တော့ကကြောင်အတွက်ငါစွန့်ခန့်ထွက်တိုင်းမင်းတို့နှစ်ယောက်ရှိရရင်တံပြန်အော်ပြီးငါ့ကိုစားလေ။ပေတလူပြောတဲ့အတိုင်းပဲငငယ်တော့ကပေတလူကဖုံးကြောင်မှနေရဲ့ဖုံးကြီးကြောင်သားဖြစ်လေရဲ့ပေတလူကတမန်မော်တယောက်ပြီးတယောက်တက်လာတဲ့ခီးသွားတွေကိုကြည်နေစကားဆက်ပြောလေရဲ့မင်းတို့အဖေနဲ့အမေဆုံးတော့ရက်လက်ဆုံးကျွေးပွဲမျိုးကဝါမှာနောက်ထပ်တစ်ခါမှမကြုံရတော့ဘူးကွာငါတိတိကျကျရင်မင်းတို့ရဲ့မျိုးလုံးစုဆုံးကျွေးပွဲကိုမှတ်မိနေတာအဲ့ဒီနောက်နေ့မှာမင်းတို့ပြင်တော်အိမ်နဲ့ချမ်းယူငါဦးကြည်ဖုံးယူရေးဆက်ချလူခဲ့လေအဲ့ဒီတော့က50နှစ်အခုဆိုငါအသက်အစိတ်တည်းရောက်နေပြီ15နှစ်လောက်တော့ကြာသွားပြီအပါမင်းကတွေ့တွေ့တမွေရုပ်ပြောင်းသွားတယ်ဒါပေမဲ့မင်းအတန်ထဲမှာငါမှတ်မိရဲ့ငဲတန်ရှိသေးတယ်ကွာဒါဆိုငါတို့လူခဲ့တဲ့အိမ်ကမင်းရဲ့ဦးကြီးဖုန်းကြီးကြောင့်မဟုတ်လားအေးလေကွာအခုတော့ကိုတော်ကတက်တော့60ကျော်သွားပြီအဲ့ဒီကြောင့်ငါသွားကျင်နေပြီတလူအဲ့ဒီတို့အိမ်အဲဖုန်းကြီးကြောင့်တော့ဖုန်းစုမြာဒီအတိုင်းပဲလားကွာဒီအတိုင်းပဲအပါပိုရောင်းတော်ထူလာသေးရဲ့ဦးကြီးဆရာတော်ကြီးကအပင်တွေမှာလည်းအသက်ရှိရဲ့သူ့ကြောင့်ပြတော်ဝါတစ်ပင်တွေကိုခုတ်လားထစ်လားရှင်းလားလင်းလားမလုပ်ရဘူးတားမြစ်ထားတာကွာဒီတော့ဖုံးစုမြေကမျက်ပင်ကားပင်တွေကအပြိုင်အယိုင်ရှိမြဲရှိရဲ့ပါပေတလူ
တမန်ဦးအချီဒါကြောင့်ငါဖြုတ်လိုက်တော့မယ်ခိသက်တွေအားလုံးစုံပြီကွာဟုတ်ကဲ့ပါရင်ညိုပါကြီးညိုဆိုသူမှာစောစောကသူငယ်ငယ်ကဓာတ်ရှင်တွေကမင်းသားကြော်စုကြော်မှုကြောင့်ပြောခဲ့လူကြီးပဲဖြစ်နေတယ်ဘာပဲပြောပြောကဝလို့ကျေးလက်ဆန်တဲ့ဒေသမျိုးမှာတန်မိုးရှိရဲ့မြေမှမှုဆက်လေးတွေရှိနေပါသေးတယ်စင်ရချမ်းသာမြေဘာကြီးညိုလို့တက်ကြီးရွက်ကြီးပုဂ္ဂိုလ်ကျန်တဲ့ငယ်သူတွေကရှူသေးလေးစားကြတဲ့ဇရိုက်လေးတွေပဲကဝေပကံကတုစိတ်ကိုကတ်လေးပြီလူတွေအားလုံးဆင်းသွားသေးတိုင်အောင်သူကမဆင်းသေးပြီပေပိုင်းပေတလူနာမှာပဲထိုင်နေတယ်စီဂရက်ဘူးထုတ်ယူပြီတလိမ့်ညီပြီပေတလူဖူးပေးတယ်မင်းကမင်းတော့ငါမတော့ဘူးအပါမင်းကစီဂရက်မကြိုက်လို့လားကြိုက်တော့ကြိုက်တာပေါ့ကွာဒါပေမဲ့တလိမ့်ကို35ပြားရောင်လေတောက်တော့လဲရွှေခနဲ့ကုန်သွားရောစေဘောလေးတလေးဆယ်ပြအကြိုက်တော့ရတယ်တောက်ပါကွာပေတလူငါအနေနဲ့စီဂရက်စိတ်ကိုခံနိုင်ပါတယ်ကွာမင်းကိုပေးတာပေါ့မင်းထုံးကြီးပကံကိုကတိုးခေါက်ကြံသေးလားပေတလူကြံသေးရဲ့ငါခေါက်ကြီးနဲ့ခတ်နေရပဲတစ်ခေါက်ဆိုတစ်ခေါက်ခါရတာပေါ့ကွာတကယ်လို့မင်းမကူရင်တခြားတမန်ခတ်ပေးရသူမရှိတော့ဘူးလားဖိုးတော်ရှိရဲ့သူလည်းငါလိုခေါက်ကြီးစားပဲဒါဆိုကဝရဲငါနဲ့လိုက်ခဲ့ကွာမင်းခေါက်ကြီးတတ်မကငါပေးမယ်မင်းစီကအဲ့လိုပတ်သက်မယူပါဘူးအပါရဲ့ဘာလို့ငါ့ကိုလိုက်စေချင်တာလဲပြောငါကဝါနဲ့15နှစ်တောင်ဆင်းသွားပြီလေကွာငါသွားကြည့်တဲ့နေရာတွေမင်းလိုက်ပို့ပေးစေချင်လို့အပါနဲ့ပေးတယ်လို့ကဝါကံပေါ်တက်လာခဲ့တယ်တတားအစုံမှာကတိုးတက်ကြီးရဲ့နေရာကိုရောက်လာလေကတိုးတက်ကြီးကထုံးစံတိုင်းမျက်နှာတုပ်ပေါ်မှာပွားပြီးခေါင်းပါပြီးလွယ်ဟောင်းကြီးလွယ်ထားတယ်ကတိုးတက်ကြီးနဲ့ခောက်ကြီးကိစ္စငွေချင်းပေတလူရှင်းတော့အပါရက်ဆောင်နေရတယ်ဒီမှာဦးလေးများဒါကြောက်ဧည့်တယ်ဗျဒါဆိုမင်းဧည့်တဲ့ကတို့ကြီးပြန်ယူသွားပေးတယ်လူကြောက်ဧည့်တယ်လိုက်ပို့မှာဖိုးထုတ်ဆက်ပြီးတော့ခက်ခိုင်းမှာဦးလေးဖြိုင်ဒါဆိုမင်းခောက်ကြီးညာသွားမှာပေါ့ဒီနေ့မင်းအလှဲ့လေဖိုးထုတ်ကမနှက်ဖြစ်မှာနာနာဗျာဖိုးထုတ်ကပေးခါလိုက်ကဲလာသွားစုအပါအပါနဲ့ပေးတယ်လူကမ်းဝလန်ပေါ်ရောက်လာတော့တယ်ကဲဘယ်သွားမလဲအပါငါနီမာတို့အိမ်ကိုသွားကျင်တယ်ပေးတယ်လူအေးပေါ့ကွာမင်းစိတ်ထဲဒီကဝမှာပဲနီမာတို့ရှိနေတယ်ထင်သေးတာဟုတ်နီမာတို့မရှိတော့ဘူးကွာမင်းဦးလေးနဲ့လိုက်သွားပြီတလားလောက်ကြာမှာပဲနီမာတို့မိသားစုပြောင်းသွားကြတာပကိုးကိုလည်းပြောပါရဲ့ရှန်ကုံလည်းပြောတယ်ငါတို့တေချာမသိပါပါဒီမဲ့ပေးတယ်လူငါအဖေအမေနဲ့ဦးလေးသားစံတို့ဓမြရီတတ်သွားတာမင်းမှတ်မိလားငါသိချင်တာအဲ့ဒီတော့နေကငါဦးလေးဟန်စိန်နဲ့လိုက်သွားပြီးရင်တော့အင်းလီလန်ကိုဘသူရသွားလဲဆိုတာငါဘယ်သိမလဲအဲ့တော့ငါစင်ရေကုန်းရွာလာနေရဲ့ဖုံကြီးကြောင့်သားပဲကွာကဝလူတွေငါဘယ်သိအောင်မလဲပြီးတော့အဲ့တော့ငါလည်းခလေးပဲရှိသေးရလေမဟုတ်သေးဘူးပေတယ်လူရအဲ့တော့မင်း10နှစ်17နှစ်အရွယ်ရှိနေပါပြီမင်းအဲ့တော့သိရမြင်တာပြီအမှတ်ရမှာပါငါမမှတ်မိဘူးအပါမှတ်ညံမကောင်းလို့ငါစာမတက်တာပဲကြည်လေဒါဆိုငါတမျိုးထပ်မိမယ်ငါမင်းတို့လိုက်သွားတဲ့နေ့မှာအင်းလီလန်ကိုညီမတို့မိဘတွေရသွားတယ်မလားငါတော့နီမာတို့အင်းလီလန်ရသွားတယ်မထင်ဘူးကွာမင်းစဉ်းစားကြည့်အပါသူတို့အင်းလီလန်ရရင်ကဝပဲပြောင်းသွားမှာလေအင်းလုံကအင်းရေမခံမခြင်းငါဖန်ပစုံပန်းအယောင်းဝယ်လို့ငပိငချင်းလုံးရအကြိုက်ပဲလေနီမာတို့ကမင်းတော်ပြီးတလားအကြာမှာပဲသူတို့လည်းပြောင်းသွားတာသူတို့ကိုယ်တိုင်မလုပ်လဲသူတို့ညီကိုမောင်နှမဦးလေးအတော်တွေလုပ်ပေးဖို့လွှဲထားလိုက်ရတာပဲလေအဓိကအင်းလီလန်ရဖို့ပဲဟာနီမာမိဘတွေပြောင်းသွားပြီးမနှက်ကိုလာညနေပြန်သွားလဲလုံနိုင်တာပဲမင်းအဲ့ကိစ္စသိကျင်နေလားအပါဒါဆိုလို့ရှိရင်ကတိုးတကြီးဦးလေးဖြောင်းဒီကပြန်လို့ရှိရင်ငါမေးပေးမယ်ဒါဆိုလို့ရှိရင်ငါသိကျင်တာမင်းလေးဦးလေးဖြောင်းမေးပေးစမ်းပါမေးပေးပါမယ်အခုညီမတို့မရှိတော့ဘူးဆိုတော့မင်းဘယ်ကိုသွားကျင်လဲဖုံးကြီးကြောင့်သွားမယ်သူတို့နှစ်ယောက်တာဖုံးကြီးကြောင့်ရှောက်လာခဲ့လေဖုံးကြီးကြောင့်လူခဲ့တာကြောင့်ဖုံးကြီးကြောင့်ဖြစ်သွားပေမဲ့အပါသူငငယ်တော့နေခဲ့တဲ့ခြံကြီးနဲ့အိမ်ကိုမှတ်မိနေရဲ့ဆရာတော်ကြီးရှင်အာဒိစာကျောင်းအောက်ထပ်မှာတည်င်းသုံးနေရယ်ပေတလူကဆရာတော်ကိုဤကျောင်းကြီးအလူရှင်အပါဖြစ်ကြအောင်ရှောက်တင်ပေးလေရယ်အပါဆရာတော်ကတော့ပင်တရား5ရက်လှူတာကိုဆရာတော်ကဝတ်ထုလက်မခံသာသနာအကျိုးဆောင်လို့ဥပအုပ်လက်ကိုပဲအခက်ဖို့မှတ်ကြလေရယ်ဆရာတော်ရဲ့ကျင့်ဝတ်အရာဝတ္ထုကိုလက်မခံစကားမူကွယ်အကျိုးဆောင်လက်ထက်ရောင်းရင်အကျိုးဆောင်ရစင်ရင်အင်းနဲ့လက်ခံတယ်ပန်ကာရီလိုအပ်သမျှအဲ့အလူငွေနဲ့ပဲစင်ရင်ပြုစုတာခုနစောစောလေးရပဲတကမာလေးတယောက်ရောက်လာပြီးတော့ငွေတထောင်ကျောင်းမြေမို့ဆိုပြီးလှူသွားသေးတယ်ပေတလူကဇရာတော့မေးလိုက်တယ်
Wait at all, Ludoy de Camalia, but do bavare le pia. Eh, allusion de Camalia, ni mare pitalu, to go to, ni mare lutanava lupiorave. Eh, de Camalini mazua, petia yola vale pialu, a bama women and me like de. Curia bebo, tame odolo talagave de gali. Eh, de Camalia, tamua sen lavi, tanti and opago shoutare, ponzo doye dorao, go in tumana. We bargain my team as a little soundy at the yellow, shouting out at the galley. The beer now pack up on Sudore cannot dodge the as he pia. Beta lule a bayonago like poor, tiny at halide. Beta lu, niggers, eh? Sierra a meal, no say at a jangaya shire. Ponzodore ma, a bunny mow like Charlie, eh? Swim a shore in a like shire, look I'm wally today, kind beneath a man yanny, eh? Look I'm wally yanny. She win any yanny, eh? Tilagamwalia, ni my lagambo tia me look you salide. Tuna a bale, ponzodoriani tolare. A ba, zalai daqua, mung at the about a tinsonia, sibole de leconore. A goo mimbe domle a ba. Then I dozo be the loo, pibi mine ulire ogurio, my dogrods in eh? Then zao yaude kama, ogulio, dancing piena. Balai banu pianine, a muidani pusovi, a bagatoli, eh? Be your nail da, denzania tolajai. See our new jarret die, a dozan luisima, wing aya dolure. Darugue, so so minkly ludor at the tower, a gung ayao, a yayada lungwe nail, alo bowing, see our reds out, bien bubin I lobby. So so ludora, nima ho labia. Eli, nima ludora, nima da in a menu the mebe. Horo a menu get ain't net the ain't hammer, ni dog a burali. Ain't one minuang a dero, mammy to mammy babo. Do lem you di biati pian navi, see what pin near Timae. Uli, Nima luring with a tawdra, madame yimitao labia. She arabo, Tama siaro wo, copper got a paywo, see in Timianima. Tazo in illusion in nearly so, madame a mamma taula. Madame a uta on tomenu at the me, Nima lube yi mada. A cool a palurangu, eh? Unyante, tossing ieta, a palube, matave. Tata, nimang will be your pale toddle, uli. Cadose go bebo, a pa, piano melura, no satwadi. A pane bitalu, cadose go la gaily, eh? A thin man, cadotaji, uli pian, duizare. A pa lungere, sanganega, tamari talu di dore, unyante, tossing ieta, chitang, piopiali. No good teaching, Pippi Unyante, Mimi Tose in a Ulita Seno, Tamari Tatareta, Ulipian Mammy Lalu. Gong Gong Mammy Rabo. To no teaching, Ali. To no Pippi Mammy Tia Nica, Inly Leo, but do ya do a lelu. Neonqua. Eh, Canalino, Sa Ubianima Tame. A good agenzo, no, a gentle love with Pionima. Mean these eh, Dina Kawama, eh? I ain't like it. Po otema, a nika, any lepatu yare swang, a shati bime. Go on, mania ebu, a bass sins ayare. Moto sangeo, huber toima, did I bezel at hagera. A do tabin to sangema, mimiku by mo, the nagin tunilisia, nga silara. The nagin tuniniale, a tente malade. Mindy young atom and winnie body wearer, a mi bianagua, a winnie body wearer, mingane do lice genu. Ewe manga amutamia, the chinsu magua. Nga amutaminele, mesa pigeonelli. Amutami belaucho belau lales row. Mium ye sitina. I dwell in Luga. Tilone a badia. Tilobala ulipia. Tinero genoma biam a piluba. Geno digina ulipia shadane. Geno not a copia lagame. Tazulet de gaunaboga. Not data shadan yarabo. Porto cane be me, peter lua, tutanetin a bow. Nave like bume, piori. Caduta mane, tongue bagel, gulare. Gamma madami a bar, bitterly a pursuit out, with a town 10 year billy. Bitterly a dealing in me, a bar a dame, I say the nana beer, say the now mimasogane suvi, a dame baby, gamble, peter care. A buyer bones there, boy doa jojo, boy piamma bones and a piano lie. Go out, donwaro, some other jaw with sadore, a doa pian key jaw, go on my ponsudor and dogger jaw, put the buddy bones and a piano latio, the nagin tunilia, tossal niani. A ba, sound near the nation or dreer, that she sing with our yama, sang a yalite. Tony lit chanwa a ba shiao, shall la lite.
ဘလို့လဲပူဆိုးမှုကငါကောင်ရစစ်ပုံမှုအချိန်တိုင်းသိလေစားမယ်ထင်နေရအခုဘယ်အချိန်ရှိသွားပြီလဲမင်းငါရတူမစော်ကနေထုံးနေလဲအခုငါယူနီဖောင်းဝတ်ပြီးတာဝန်ထမ်းဆောင်နေရမဟုတ်ဘူးအေးယူနီဖောင်းနဲ့တာဝန်ထမ်းဆောင်နေခြင်းဆိုရင်အချိန်တစ်မိနစ်တစ်စက္ကန့်အောင်မလဲစေရအောင်အခုကမင်းမိမနောက်ပူသွားမယ်ပွဲပဲဘယ်အချိန်မဲရရငါပါရေးလဲအခုငါခွင့်ယူထားပြီအေးစစ်စစ်ပဲတငယ်ချင်း အေးပါကွာဒါပေမဲ့မင်းနိုင်သေးတယ်စိုးမှုခိုင်းချောင်းနိုင်နေစိတ်မနစ်လေငါအမျိုးသမီးချောနေမင်းကိုငါနိုင်ွယ်မှာလာကြုံမယ်အတူတူသွားမယ်လို့ချိန်တာဒါဆိုလည်းမင်းရမယ်သွားပေါ့ကွာမင်းကိုလိုက်စေချင်လို့လေစိုးမှုခိုင်းရနောက်ပြီးဒီပွဲကိုအဓိကဖိတ်တာရုပ်ရှင်ဒရိုက်တာပရိုဂျူဆာထွန်းနေလင်ကိုဖိတ်တာငါဒီပွဲမှာဖွတ်ကြပဲငါနဲ့တည့်ရတူလည်းတရားမှမပေါ့မင်းခွက်ရောက်ကြောင်တောင်တောင်လိုက်ရမှ
ထုံးနေလင်ရဆွဲတဲ့ပဲမောင်ပူကျင်ခဲ့တယ်။ကြည်မင်းနိုင်အောင်လဲအလုံးဌာနလည်းရှိရာကိုယ်ချိုးဝင်လိုက်တယ်။ထုံးနေလင်ကသူ့မိုးပြင်ကောင်ပြင်အောင်အင်တန်ရှိမှရက်လိုက်တယ်။ကြည်ကောင်းတဲ့မြမအင်လေးတဲ့အင်ဖြစ်လေတယ်။အင်ဦးကမှာကျဲပြောတဲ့ဖျားစင်ထုတ်ထားတယ်။အေကန်းအေခန်းတို့စေစင်တို့ရှေ့တန်စကားပေါက်တွေရအထဲကိုလမ်းမြင်ရတယ်။ထုံးနေလင်ကကောင်းဟုတ်နဲ့ချက်တီလိုက်တော့အသ
ကုန်းဝင်နဲ့စိုးမိုးခံအောင်မောင်းမှုပြောလိုက်တယ်ဒီလိုနဲ့မွေးနေ့ပွဲကျင်းပရာချန်နယ်ကိုရောက်ရှိလာတယ်ဒီမွေးနေ့ပွဲဟာရွှေစင်းရဲ့မွေးနေ့ပွဲဖြစ်လေတယ်သူတို့ရောက်ပြီးခဏကြာတော့တီဝါရနဲ့တီမုတ်တန်တွေရက်နာသွားလေတယ်ရွှေစင်းရဲ့မွေးနေ့ကိုလာရောက်ချင်မြန်အားပေးကြတယ်အပရိသတ်ကြီးခင်ဗျာထုံးနေလျင်မိုက်ခရိုဖုန်းပြောတဲ့ထွက်ပေါ်လာတယ်ရွှေစင်းရဲ့မွေးနေ့မှာရွှေ
ဆာရဲစုရဲ့ပေးပြရနာနောက်ဆက်တွဲကြောက်လာတဲ့အပရိသတ်ကြီးဟာရွှေစင်အတွက်ဝမ်းမြောက်ဝမ်းသာကြဖို့ကျွန်တော်ထုံးနေလျာတတင်းနောက်တစ်ခုကြီးညာပေးပြစေအဲ့ဒီတတင်းကောင်းတစ်ခုကနေရအခုကျွန်တော်ဒရိုက်တာထုံးနေလျာရိုက်တော့မယ်စကားမှာရွှေစင်ကိုကောင်းဆောင်မင်းသမီးဖြစ်ကျွန်တော်ရွေးချယ်ထားတတင်းကောင်းပါလိုက်ပါတယ်ထို့နောက်လက်ခုပ်တံတွေထွက်ပေါ်လာတယ်ပြီးတော့ရွှေစင်ကိုစင်မြင့်ပေါ
ဒရိုက်တာဆရာဦးနေလင်းတို့ရဲ့တပည့်ခံရတာကိုခုံယူကြစားရရီနားထောင်မနေအောင်ပြောသွားလိမ့်မယ်ပြီးရဲ့ခေါက်ထွန်းနေလင်းဟာရွှေစင်းရဲ့မွေးနေ့ပါတီပွဲဖွင့်လှစ်ပြီးဖြစ်ကြောင်းနဲ့ဖွင့်လှစ်ပွဲကိုအဖွင့်ပနာမှာအတွက်အစိုးရနေရမင်းဟာတိဆိုဖွင့်လှစ်မှာဖြစ်ကြောင်းကြေညာလေးရယ်အစိုးရနေရမင်းစင်မြင့်ပေါ်ကြောက်ရောက်ပါလို့ခေါ်ရတယ်နေရမင်းဟာသူမရဲ့လက်ကမ်းအိတ်ထဲဟာပ
Yao, Banu Yang Bawa, Lan Lai Bime, and Ni Wizoma Polonier, Ni Yamea Kana Alamua Pola Nine Zimishi, Ni Yame, Semiazu Shoutalier, Ni Yame Tisuga Ditanoa, Braden a Yeni with Absilie, Ni Yame Semibo Deodane, Lacodane, the Pian Pian Tolare. So Mokaya, Ni Yame at the Tinsudan Kansai, Lemoy Dawine, Ni Yame Tangar Niama. လကိုင်းဘွားလေးကိုတွေးရှိရတယ်။လကိုင်းဘွားလေးကမွေးရနေရနေလေ။ဘာရမဟုတ်လကိုင်းဘွားလေးကိုဖြန့်ကြည့်မိတယ်။ထောင်းတနေရမှာ ทุนนี่เลียนပြောတဲ့အချိန်မှာစပွဲထိုးရီကကြက်ကောင်လုံးကင်းနဲ့ပလာတာရီလာချပေးလိမ့်မယ်။ကိုထုံးနေလင်းကိုမစောင့်နေတော့ကိုစိုးမိုးကသူကအရက်ကိုစိန်ဆွဲပြီးတောက်လိရှိရ။အထူးသဖြင့်တော့သူအခုစကားပြောနေတာရွှေစင်းရဲ့မိဘနဲ့အသားဝမ်းနဲ့ပြောနေရဆိုတော့အချိန်အကန့်အသတ်မရှိဘူး။ကိုစိုးမိုးကရှမင်းကိုစိုးမိုးခံကကြက်ကင်တွေလှိဖြတ်ထက်ထက်ပေးလိမ့်မယ်။နေရမင်းကလေ ထဲပေးရကျေးဇူးတင်တဲ့အချိန်နဲ့ကြည့်ရင်ပြုံးပြုံးလေးစားလိုက်ရဲ။စိုးမိုးကတော့စားတော့ပြီးတော့မှထုံးနေလင်းနဲ့ရွှေစင်စပွဲကိုရောက်လာကြတယ်။ကြည်စမ်းဒီကောင်းငါ့ကိုတော့မဆောင်ပဲစားထားလိုက်တာတက်တက်ပြောင်းမယ်။ဟာမင်းတို့တောင်ငါစောင့်နေရောလေဒီပွဲထဲမှာအစာငတ်တည်သွားတယ်မတတကောင်ပေါ်သွားမှာပေါ့။မင်းကလည်းစားလိုက်တာအလွန်ပဲ။အော်ရှမင်းလည်းစားပြီးသွားပြီပဲ။ကိုစိုးမိုးကပြောတယ်လို့ပေါ့
ကျွေးစင်းကိုရိုးပလာတာနဲ့တက်ခင်စားကြဖို့အတတပွဲယူလာဖို့စီစဉ်ပြီးကျွေးစင်း Guru Paladana Jack and Sajavo, at the way you love Sissimbe. She's in Totale, she's in Totarao, near me and Nizine, Sumo Kaya, Tony Leo Pio Lide. Tasso Manapia Mang, I want and Biu Pipi, the Tadeco will be down on meeting it, eh? Ha, Bell Biamane, not in my minster neighbor, Sumo Kaya. My mimishi ben a minute to my oak. Macasaman is Sumo Kaya, not a me a mebo. Me and my machine, the Tabio may swing. အခုငါကားရထွက်မဲ့အစီအစဉ်ကိုဖြတ်လိုက်မယ်။မင်းခွေးစစ်လို့ပြန်သွားမှာပဲငါနေထွက်တော်မယ်လေ။နေမထွက်ခင်ရန်ကုန်မှာရရမဲ့အကွက်တွေငါဆက်ရက်လိုက်လေရတာပဲ။မင်းဒီလိုတော့မလုပ်ပါနဲ့ထုံးနေလေ။ဒီလိုလုပ်ရင်ငါကြောင့်နဲ့မင်းနဲ့ရွှေစင်းမိပါရင်မျက်နှာပြက်စရာဖြစ်သွားမယ်။ကဲငါမရွှေ့မပြောင်းတော့ဘူး။မင်းအိမ်မှာပဲနေမယ်။ဟုတ်ပြီလား။အေးဒါဆိုဟုတ်ပြီ။
Swissin Piao Lai, Dumanama, Palada Poetit, Tuckin Poetit, Limbana Julape, Subway to Balai. Tony Lin and Swissino, Subway Man Nayo to do Saza Liore. Dinimanama de Sabidore, Shri Utan Tao Niavi, Switzerlandia, Patama Bao Nasimizare, Breta Alun Jesu de Mare, Breta Rialome, Mingla Shi and Nia Lipi Position.